ไปชามาล่ะสมิสิโอตุ๊ดไดกาอูจีอายะอ่ะฉี่เจ้ามั้ยอีกก็ปูไม่จ่าอ่ะบาจ้าโหลอัตตจีลาโหลเนี่ยมาบ่บ่รู้จ้าโหลเจ๋อัตตจีลาโหลโหลเนี่ยมาบ่30จ่อพี่ซะถ้าเม้มาเม้มาก็ผิดတော့มั้ยဆိုတော့ဟာပြောตรุสိတ်แท้มาဝင်ตัวดาผิดมาบ่ဒီတိုင်းမှာပဲဆိုပြီးတခုခုထူကြတယ်ဆိုလို့ရှိရင်လည်းပြောပြမှာပါဒါကြတော့ဟိုဘယ်လိုပြောမလဲဆိုပြီးတော့ဥပညာရှင်တွေပဲလေဆိုတော့အခုချိန်မှာတော့ဒီတိုင်းမှာပဲအေးဆေးပဲဟုတ်ကဲ့ဆိုပြီးအခုလောလောဆယ်ကတော့ဒါဒါရိုက်တာဥစတီနဲ့ရုပ်ရှင်ကားကြီးတကားဆိုပြီးရိုက်ဖြစ်နေပါတယ်ဇလန်းတွဲလေးကြီးလည်းဆိုပြီးပြောထားတာရှိပါရှေ့ရိုက်ကူးဖို့ဟုတ်ကဲပါအခုအတွက်ဒါ challenge ဖြစ်တဲ့စင်ကာပူရှိတဲ့ character မျိုးရောဒါပြည့်စုံတဲ့လုပ်ကြချင်တာလက်ရှိမှာဆိုတော့ဘယ်လိုပုံစံမျိုးရလဲလုပ်ကြချင်တာရှိလဲစေခေါ်မှုရှိတဲ့ character မျိုးလဲဆိုပြီးလုပ်ပြချင်တာမျိုးရှိပါရှင့်ကိုယ်လည်းပြောလာတဲ့ဇက်ပေါ်မှာကိုယ့်ဘက်ကလည်းကိုယ်နဲ့မတူညီတဲ့ character တစ်ခုချပြပေးချင်တာမျိုးရှိပါတယ်ဟုတ်ကဲ့ပါလက်တော့ကကိုယ်ရိုက်ကြချင်တဲ့ character တစ်ခုဆိုတော့ဘယ်လိုပုံစံလုပ်ပြချင်လဲအဲ့လိုမျိုးပေါ့နော်ဆိုပြီးနဲ့နည်းနည်းပုံစံကွဲထွက်တဲ့ပုံစံမျိုးလေးတွေဆိုပြီးလုပ်ပြချင်ပါတယ်ဟုတ်အဲ့လိုကွဲထွက်တဲ့ character တွေကိုကိုယ်ရှိလာတာတချို့ကကြတော့လဲလေဆိုပြီးဆိုလို့ရှိရင်အဲ့လိုမျိုးညနာအေးတဲ့အတွက်ကြောင့်မလို့အဲ့လိုဘယ်လိုပြောမလဲဆိုပြီးနဲ့ပြင်ပ character နဲ့တိတ်မကွဲတဲ့ဟာမျိုးဒါမျိုးကတော့ဆိုပြီးနဲ့လိုက်တယ်ဆိုပြီးတော့လာတာမျိုးရှိရပေါ့ဒါပေမဲ့ဆိုပြီးတို့ကကြအဲ့လိုမျိုးထက်ကိုလေကိုနဲ့ကွဲတဲ့ဟာမျိုးတခုလောက်ရတာပို့ပြီးတော့အာတန်တာပေါ့ကိုရဲ့ပုံစံပုံမှန်ကိုချပြရတာထက်စားလို့ရှိရင်လေအဲ့ဒါကဟိုလိုမျိုးကတော့ပို့ပြီးတော့အရင်ခုံသွားတာပေါ့ဟုတ်ကျေပါကစကားတော့ဇလန်းတွေနဲ့ရှင်းရထုတ်လိုက်တာပါအကြည့်ရတယ်ကိုလေအတချင်းပဲကြတော့ဘယ်လိုစီစဉ်နေရှိတချင်းလဲဆိုပြီးလှုပ်ဖို့အတွက်စီစဉ်နေရစီစဉ်နေတယ်ပေါ့နော်ဆိုပြီးတချင်းလဲမလှုပ်ဖြစ်တာတော့ကြာပြီတော့ကြာပြီဆိုတော့အဲဆိုပြီးတွင်းထားတဲ့တချင်းလေးတောင်ရှိရဲအဲ့အားလေးတွေဆိုပြီးမလှုပ်ဖြစ်တာပါအဲ့တော့ဆိုပြီးအိပ်ဘက်ကိုလည်း MTV လေးပါလေးရိုက်ဖို့အတွက်ကိုလည်းဆိုပြီးစဉ်းစားနေပါတယ်ဟုတ်လှုပ်လက်စားလို့ရှိလားမပေါ်တော့ရှိတယ်လုံးလစားနှစ်ပုတ်သုံးပုတ်လောက်ရှိပါတယ်အဲ့လိုမျိုးပေါ့နော်တပုတ်ဆိုလို့ရှိရင်လည်းအဲ့လို MTV ပဲရိုက်ပြီးတော့မှမထွက်ရသေးတာမျိုးလည်းရှိပါတယ်ဆိုတော့ဟုတ်ဖြစ်နိုင်ပါတယ်ဟုတ်စတာတော့ဟုတ်တယ်ဆိုပြီးကအဲ့လိုမျိုးဂီတနဲ့စတာဆိုပြီးကိုအဆိုတော်ဖြစ်မယ်တင်တာအဲ့မိဘတွေကပေါ့နော်အဲ့လိုအဆိုတော်အဲ့ငါသမီးလေးကအဆိုတော်များဖြစ်မလားဆိုတာမျိုးရှိရပေါ့နော်ဒါမဲ့ကံပေါ့နော်ဒီကိုကကြတော့ကိုယ့်ရဲ့အကျိုးပေးကိုယ့်ရဲ့တကယ်လှုပ်ဖြစ်သွားမဲ့အရာကြတော့သေဥဆောင်ဘက်ကပို့ပြီးတော့အားသာပါတဲ့သဘောမျိုးမှရှိရပေါ့ဒါမဲ့စစချင်းမှာတော့ဆိုပြီးမိဘတွေကဆိုပြီးအဲ့လိုသေဥဆောင်ဖြစ်မယ်လို့မထင်ဘူးဒါမဲ့ဆိုပြီးကကြီးလာရင်ဘာလုပ်မလဲမေးကြတာမင်းသမီးလှုပ်ချင်တယ်ပဲဖြေခဲ့တာအဲ့လိုစနာနဝါထရကြအဲ့ပေါ့အဲ့လိုပြောပါပေါ့ဟုတ်ဖဖေကကြတော့ music ပိုင်းကိုအယံဝါသနာပါတဲ့သူပေါ့အယံဝါသနာပါတယ်ဆိုတော့အဲ့ကကြတော့ဒီကိုဝါသနာပါတဲ့ music ပိုင်းကိုခုံမင်းတဲ့ music ပိုင်းလေးမှာကိုရဲ့သားသမီးကိုတော့ကိုသားသမီးကိုတော့ဒါကလူပြောမလဲဖြစ်စေချင်တာပေါ့နော်ဖြစ်စေချင်တဲ့စံထားတော့ရှိရဲဒါမဲ့ကိုတိုင်းလဲဝါသနာပါခဲ့တယ်ဒါမဲ့လဲတကယ်တကယ်တန်းကြတော့ဆိုပြီးဒီအစိုးနဲ့စားလုပ်တယ်ဆိုပေမဲ့လဲကိုကိုအတိမတ်ပြုခဲ့တာကြတော့တိရုပ်ဆောင်နဲ့အတိမတ်ပြုခဲ့တာဆိုတော့ဒီတိရုပ်ဆောင်ဘက်ကိုပဲဆိုပြီးတို့သွားဖြစ်တယ်ပေါ့နော်ဒါမဲ့ဟိုဆိုပြီးတချင်းလေးကြီးလဲဆက်လုပ်ဖြစ်နေဦးမှာပါအဖေကတော့သူကဒီဂီတနဲ့ပတ်သက်ပြီးတော့ဝါသနာပါတယ်ပြီးတော့အဖေအများကြီးနားလည်ထားရလေရှိရဆိုတော့အဲ့လို vocal ဘိုင်းနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးပေါ့နော်ဆိုပြီးဆိုတဲ့အပိုင်းမှာပဲဖြစ်ဖြစ်ပေါ့ဟိုအဲ့လိုဘယ်လိုပြောမလဲ train ပေးတာမျိုးတော့ရှိရပေါ့နော်ဟုတ်ဘိုင်းစားပါလားဆိုပြီးစီကိုတွေ့လိုက်တာမီဒီယာရအခြေအကျောင်းပဲဒီကပို့မေးကြအဲ့ဒါဘာကြောင့်လို့ထင်အသက်ကြီးလာလို့နေမှာပေါ့ဘယ်လိုကြောင့်လို့ထင်အသက်ကြီးလာလို့လို့နေမှာပေါ့30ကျော်ပြီဆိုတာဒါမေးမကိုဖြစ်တော့မယ်ဆိုတဲ့ဟာပြောသူတို့စိတ်ထဲမှာဝင်သွားတာဖြစ်ပါပေါ့ဟုတ်ကိုယ်တော့ဒါအခြေအကျောင်းပြင်ဖြေရတဲ့အခါမှာကြာတော့ဘယ်လိုလဲစစ်ချင်းစက်တာမျိုးလို့ရှိဘာမှတိတ်ထွေထူဖြေချင်တာမျိုးမရှိပါဘူးဟုတ်ဟုတ်ကဲ့ပါအဲ့ကြတော့ဒီလိုကြောက်ဖြစ်နေတယ်သူကြောက်တော့လည်းအခြေအကျောင်းနဲ့ပတ်သက်လို့ဆိုရင် public ကိုပြောပြရတယ်ပေါ့ဒီခုခုနေနဲ့တည်ပြီးရပေါ့လေအခုလည်းကြတော့ဘယ်လိုတိုက်ခဲ့ပါလဲဒီတိုင်းမှာပဲဆိုပြီးတခုခုထူကြတယ်ဆိုလို့ရှိရင်လည်းပြောပြမှာပါဒါကကြတော့ဟိုဘယ်လိုပြောမလဲဆိုပြီးတော့ဉာဏ်ပညာရှင်တွေပဲလေဆိုတော့အခုချိန်မှာတော့ဒီတိုင်းမှာပဲအေးဆေးပဲဘယ်လိုပြောမလဲကိုဘောကကို life ကကိုခံစားချက်နဲ့ပဲမူတည်ရလေနော်အဲ့ကိုခံစားချက်ပေါ်မှာပဲဒါကရှိမှာပါဟုတ်ဒီမှာလည်းစိတ်ဆင်းရဲကြည်အောင်အေးပေါ့
ထိတ်တန့်ရွှေ့ပြင်းနေဆိုပြီးနေရာတော့အမြဲတမ်းလက်တွဲဖြစ်နေတာပါရန်ကုန်ဒါမန္တလေးမှာဆိုလို့ရှိရင်တော့အမားတို့ကတော့ဒါထိတ်တန့်ရွှေ့ပြင်းကမန္တလေးရဆိုတဲ့အခါကျတော့မန္တလေးမှာဆိုလို့ရှိရင်လည်းဆိုပြီးအမြဲတမ်းပါဝင်အဖြစ်ဖြစ်တယ်ပေါ့နော်အခုဒါကတော့အမားတို့ပထမအဦးဆုံးအနေနဲ့ရန်ကုန်မှာလာပြီးတော့ဒါပွဲလေးကျင်းပတာပါရှင်ဟုတ်ပြောပါ2ရက်လုံးရှိပါမယ်ရှင်ဒီနေ့ကတော့ဒါဆိုပြီးတော့မမုံတို့ရဲ့ထိတ်တန့်ရွှေပြင်းဈေးရောက်ပွဲတော့ဖြစ်ပါတယ်ကဘာကြီးဖျားလမ်းမပေါ်မှာရှိရဲ Golden Royal King ကွန်ပေါင်းမှာကျင်းပနေတာဖြစ်ပါတယ်ရှင်တရက်နေ့နဲ့2ရက်နေ့ဆိုတော့မနက်ဖြန်လည်းရှိသေးတာမို့လို့လာခဲ့ပါအောင်လို့ဖိတ်ခေါ်ချင်ပါတယ်ရှင်